Hobi jono di ni ma, nawa di ajangu kau ni nukubat atau kujulah barai. Eh iya basuin, jono bono nepe ni ma, payar kene allow allow de iya u jono. Biar biar dua ma biar bar. Elo jono, pada ma uzung di, apa biar gua ma biar di ajang ya lu jono ma biar kene ma. Jono ye bono tema, pada ma uzung payar kene di face to face, no, mana cincang payar ne encounter, payar kene jini kere apa biar lu jono ye atat tarai ma jono, atat ikan jono. Tadi luin tu semua, no, jadi tadi kami dua orang ni, jono di bongdon ni sign ni ajaran jono, sahaja minum apa, hobi orang macam apa ni, elok mesuai di ayahu, mesuai caya ni kama, piar ke bongdon, an ozia kau ni, alun cimnya tu ni, ajaran an ozia kau ni ni, alun mesuai, no piar ke mesuai ku segera piar lagi melu jono, yang ciri, amen, elok, ini orang jono, jono ye testimoni mana, jono tadi kan jadi piar jono ayahga, jono di Malaysia Malaki. Malaysia malah kan, oh no, di luar kiri. Nampak sekolah, kah di jono, ada sekolah pemain, no, sekolah pemain, sekolah wujud mah, jono kah mio pelakrian pade, mio pelakrian, jono apa mian le yang jitu, no, jono ye bobar ya le yang jitu, Taiwan kan lare, tapi mac jono ha, payah jauh tu tiba. Piala jom deh, piala sura, jono piala belum yuk piala le, so jono kangen ti barai, jini ke bu barai, tu bi mele, jono ye atat taga, piala uti bi mele, jono ye atat a tu cha mu mushiu, piala mu mushiu, piala dek ye atat senzi jono pungzane ma jono atat mushiu ni bu, er jono ye atere ma ni lu makau jono di muiye siwari tau ne, muiye siwari tau ne, adi makau ne bo, adi beino. Biar masukin, jono di ajar tu. Biar masuk muih siwari, jono ha. Tungsuai le tu dia opsi dekama. Jono question tu kutau le, megon tu kutau mi. Naga payah tala biar dia kuah. Naga no Yesus gulat di biru ma. Naga baca mulu di apa tega ni, di makau ni ayat tega ni. Naga baca mulu malum yang naya dale. Naga baca mulu di ayat itu malum san naya dale so biru ma. Jono ye atere ma jono si makau opsi dek. Jono, eh, yang ni pertama bi, jono, payah lagi u, megun bau miasa, jono, mikir buri. Tapi yang macam jono, micinah sura, jono, micinah macam, shui mau bau, no, shui mau sura, jono, alam ti, ini yang, shui turun ni apa dia? Kalau ini yang macam lumba, toto miamia, tuar dek kama, akang, amet pian lari kama, tak cuci ni, ada mission lo, no, ama number four ni, bain ni, muih siwal ni, makau ni, ayah ni, amyai, shire ni apa dia? Eh, makau ni, ayah ni, amyai yang ni, pawunju, eh, pawunju macam jono, tuar biro, alau dalau. Shweetwa lho, shweetwa tu le. Tani shweetwa tu le khama taya chanro ga bhengle tau ne makao ne ha akkong loon lho do taya ma chanro ya thay ma ea question chanye. Payaad khen su ra ata ma shen o wula. Dake payaad khen kuro ha dake ata shen e payaab ya de. Dake tu re payaab ya de. Di ya ya ite ga ne chanro gu ke te nai ne payaab ya de su. Kuro chanro gu piya ba. Jono gu piya ba, kalau ada senjang jono gu piya ta ba lalu jono, eh di nyama, jono balu lai lesu, payau senkolai, eh di cima senkolai kamal, jono nalo nale malu muih siwari dongi roma jono, eh muih siwari dong, jono nalo nale malu kanza cima kau, payane pada biru roma jono, ha kau ne tu dia opsi lah jono, dah macam jono opsi payau senkolai, payade kini kalau ada sena suri tu ba lalu jono, eh ni ma. Nyama jono payau jono nyai ni jono nalo nade ane sup down light ekama payah dekhan eri nyama jono ko vision kupya vision jono aga paint tau biru ma main eh piao tua no eri nalo nade sup down mi jono jono eri nyama jono jauh dia jono eri jono ma eri piao dia jono tiri ma eri piao lo jauh dia jono bapie tua lesu ema luar dunia le biru ma the zone the cool biar macam jono ma jeni bule pawon jono cool ma jono jauh tua ema jauh tua ekama jono Jono, jono gua jono, pernah mahu song dari thami lekama. Jono bahu song gua thara lebo, no. Jono ciri lekama. Jono wudah wudah song gua jono piao piao lom yau, gawen lulu, no. Adi adi piao macam ni, tu wansap pungsan lom yau. Bi wudah song ya kala apsiu yau. Teng lulu, bah lulu, ayang wa, ayang ni kemana kira? Dame piu lara piu le. Teng lulu, bah lulu, na eri wudah song tu kau jono wudah thami lema. Jono gua beyau mayau mami di, jono tak kama mayau bule pungsan yau ni. Jono, eh, bapa wujud jono ciri, betul mana matu? Anak jono, eh ni ama tuan tuan ini, cini cini ini, jono, no, cini cini bapa le, cini cini ini, jono, ama bahasa ku jono tuan tadi thami le suhi, luti yau ye, cira, cira gua tuan mian, cira gua tuan mian, eh lo, bahaya lebo, jono asal cira mana matu? Eh yau cira,
အောက်ကနေကျွန်တော်ကြည့်တာနော်ကျွန်တော်အောက်ကနေကြည့်တော့ခြေတော့ဒါခြေတော့ပဲအဲ့တော့ခြေတော့ကနေဒီလိုကြည့်တယ်ကြည့်နေဒီဒူးကောင်းမြင်လာအဒူးကောင်းနေကြည့်နေထိုင်ကုန်ထိုင်ကုန်ပေါ်မှာလူတယောက်ထိုင်နေတဲ့ဟာလူနဲတာမဟုတ်အဲ့လူအကြီးပဲအကြီးပဲကျွန်တော်တို့ခါမှအဲ့လောက်ကြီးရဲ့လူကြီးမမြင်ဘူးကျွန်တော်အဲ့မှာတော်တော်ကြီးရဲ့အဲ့လူကပလင်ပေါ်မှာထိုင်နေတာပလင်မှာထိုင်နေဝတ်စုံအ
ဲ့ဘိန်းသားမှာရှိတဲ့နယံတွေကကျွန်တော်တခါမှမမြင်ဘူးတဲ့ဒီကြောက်တွေနဲ့စီထားကြောက်အနီတွေအစိမ်းတွေအပြာတွေအဝါကာလာမျိုးစုံနဲ့ဒီကြောက်တွေကျွန်တော်တို့မြင်ဘူးတဲ့ကချင်ပြည်နယ်ကကြောက်ဆိုကြောက်စိမ်းတစ်ခုပဲမြင်ဘူးဒါမှမဟုတ်အဲ့ဒီနယံမှာစိန်ထားတဲ့အရာနယံမှာစီထားတဲ့ကြောက်တွေအရန်လာကာလာစုံနဲ့စီထားအဲ့တော့ကျွန်တော်ဒီလူကဘသူလဲပေါ့အကြီးကြီးပဲနဲတော့မဟုတ်ဘူးအကြီးပဲထိုင်နေတော့ဘသူလဲပေါ့ကျွန်တော်အာတပြေးပြေးနဲ့ကြည့်ရင်ကြည့်ရင်ကြည့်ရင်နဲ့ကျွန်တော်မသိဘူးအဲ့လူကျွန်တော်မျက်နာကြည့်တာကြည့်လို့မရောမျက်နာမျက်နာနေလို့ပဲသူကဒီလိုမျိုးအရှိန်အဝါနဲ့တောက်နေအရှိန်အဝါနဲ့ထွန်းတောက်နေကျွန်တော်ကြည့်လို့မရောတစ်ခါပထမကျွန်တော်စူးစမ်းပြီးကြည့်နေကြည့်လို့မရလို့ကျွန်တော်မျက်စိကျဉ်းသွားဒုတိယတစ်ခါစူးစမ်းသူသုံးခါမြောက်လောက်မှာကျွန်တော်ကြည့်တယ်ကြည့်လို့မရအောင်အဲ့မှာကြည့်လို့မရတဲ့ခါမှာကျွန်တော်ရဲ့အထဲထဲမှာအတွေးခေါ်ထဲမှာကျွန်တော်ရဲ့ဒီအတွေးခေါ်ထဲမှာဝိညာဉ်တော်ကကျွန်တော်ကိုဘာဖွင့်ပြလဲဆိုရင်အဲ့မှာဘုရားသခင်ဆိုတော့ဟာဒီလူဟာဒီပုဂ္ဂိုလ်ဟာဒီပလင်ပေါ်မှာထိုင်နေတူဘုရားသခင်ဆိုတဲ့အတိတ်ကကျွန်တော်ထဲမှာရောက်လာတဲ့ခါမှာကျွန်တော်အဲ့ဒီအရှိမအစမတည့်ရနေတာမတည့်မရနိုင်တော့ဘူးကျွန်တော်ချက်ချင်းအဲ့မှာပြက်လဲတော့ချက်ချင်းမောက်ရဖြစ်သွားဘုရားကိုကိုွယ်ပြီးသားဖြစ်သွားဝေါကျွန်တော်ရဲ့အတွေးခေါ်ထဲမှာအစကျွန်တော်မသိဘူးဒီပုဂ္ဂိုလ်ကြီးကဘသူလဲအကြီးပဲကျွန်တော်ရောက်တဲ့နေရာဘယ်မှာလဲကျွန်တော်မသိတဲ့ခါနောက်ဆိုကျွန်တော်ကြင်ကြင်နဲ့ဘုရားသခင်ဆိုတဲ့အတွေးခေါ်ကျွန်တော်ရဲ့အထဲမှာဝင်လာတဲ့ဒိုင်းနဲ့ကြော်ပါပြတော့ဆိုပစ်လဲတော့အဲ့မှာအဲ့အရှိမကိုကိုွယ်ပြီးတာပြတော့ကျွန်တော်ထားလည်းမထားနိုင်အဲ့အချိန်မှာကျွန်တော်မျက်ရည်ထွက်လာကျွန်တော်ရဲ့ဒီခံစားချက်တော့အိုးဘုရားသခင်ဆိုမှဂျင်းမြက်လိုက်အဲ့ကျွန်တော်ရဲ့ခံစားမှုအထဲမှာဘုရားသခင်ရဲ့ဂျင်းမြက်ခြင်းဘုရားသခင်ရဲ့ဘုံကြီးခြင်းဘုရားသခင်ရဲ့ဂုံပြုတ်ခြင်းဘုရားသခင်ဟိုးတော်တော်ဂျင်းမြက်တယ်တော်တော်လပတယ်တော်တော်တန့်ရှင်းတယ်ချီးမြောက်ထိုက်တယ်ကြောက်ရွံ့မှုတွေကျွန်တော်ရဲ့နှလုံးသားထဲမှာဝင်လာပြီးကျွန်တော်ဝမ်းသာမျက်ရည်ကျွန်တော်ထွက်တဲ့အခါမှာအဲ့ဒီကျွန်တော်ပြတ်ဝတ်လိုက်တဲ့နယံကလေမှန်အတိုင်းပဲမှန်တိုင်းမှာကျွန်တော်ရုပ်ကျွန်တော်မြင်ရကျွန်တော်မျက်ရည်ထွက်တဲ့အရာပါကျွန်တော်မြင်နေရနောက်မှကျွန်တော်သဘောပေါက်တယ်ကျန်းစာတတ်သွားမှဗျာဒိတ်ကျမ်းမှာဘုရားသခင်ရဲ့အိမ်တော်ကရွှေလန်းကရွှေဘုရားသခင်ခင်းသားရဲ့လန်းကကောင်းကင်တိုင်းမှာကတ္တရာလန်းမဟုတ်ရွှေလန်းဖြစ်တယ်ဘယ်အဲ့ရွှေကဘယ်လောက်ကြီးချင်းလဲဆိုမှန်ကဲတော့ချီလင်တယ်ရွှေလန်းနောက်မှကျွန်တော်သဘောပေါက်တယ်ဗျာဒိတ်ကျမ်းကိုဖတ်တဲ့အခါကျွန်တော်နင်းတဲ့နေရာကျွန်တော်အိတ်လိုက်တဲ့နေရာကျွန်တော်ပြက်ဝတ်လိုက်တဲ့ဂျမ်းပင်ကလက်နေရာပဲရွှေနဲ့ခင်းထားတယ်ကျွန်တော်အဲ့ဒီယူပါယုံလဲရပြီးရပြီးတော့ကျွန်တော်ရဲ့အတ္တထဲမှာဘာဖြစ်လာလဲဆိုကျွန်တော်မလေးရှားကိုရောက်လာ2019မှာယူပါယုံရတယ်အဲ့နှစ်မှာပဲကျွန်တော်မလေးရှားကို2019မှာရောက်လာတယ်2019မှာကျွန်တော်เนาะမလေးရှားမှာရောက်လာပြီးတော့မှကျွန်တော်ဘယ်ကိုဆက်ရောက်လာဆိုကျွန်တော် DMC ဆိုတဲ့ဒီအတိုင်းဝိုင်းနိုးထားတဲ့အတိုင်းဝိုင်းဘုရားသခင်အလုတ်လုတ်တဲ့အတိုင်းဝိုင်းမှာကျွန်တော်ဒီအတိုင်းဝိုင်းမှာရောက်လာတဲ့အဲ့ကနေစပြီးကျွန်တော်ဘုရားသခင်နဲ့ encounter ဘုရားသခင်နဲ့ယဉ်နီးလာဘုရားသခင်ကိုချစ်လာတဲ့ဘုရားသခင်နိုင်ငံအတွက်ကျွန်တော်အစီခံချင်လာတယ်အဲ့လိုနဲ့တဖြည်းဖြည်းနဲ့ကျွန်တော်ဘာဖြစ်လာလဲဆိုရင်အချိန်တိအမှုတော်ဆောင်ပဲအထီးဖြစ်လာတယ်ကြည့်ကျွန်တော်ဘုံတော်ထဲမှာဘုရားသခင်နဲ့ encounter experience ဘုရားသခင်နဲ့တွေ့ပြီးတဲ့နောက်ပိုင်းမှာကျွန်တော်ရဲ့အတ္တကအရင်ကမူရစ်စေဝါတဲ့မှာကျွန်တော်မရှိတော့အဲ့ဒီအရာကနေဘုရားတခင်ကျွန်တော်ကိုဆွဲထုတ်ပြီးပြောင်းလဲပေးတာမှာကဘုရားတခင်ကကျွန်တော်ကိုခေါ်ထားတဲ့ destiny ကျွန်တော်ကိုဘုရားတခင်ထားထားတဲ့ပန်းတိုင်အထိဘုရားတခင်ကရောက်အောင်အခုချိန်မှာကျွန်တော်ကိုပို့ဆောင်ပေးနေဒါကျွန်တော်ရဲ့ဘဝရဲ့တက်တည်ကံချက်ဖြစ်ပါတယ်ကျွန်တော်ဘဝရဲ့တက်တည်ကံချက်အခုကျွန်တော်ဒီအကြောင်းအရာကိုကျွန်တော်ပြောပြသွားခြင်းတယ်ဘုရားတခင်ဘုန်းတော်ထဲမှာတခါလေကြားရင်ကျွန်တော်ရဲ့ destiny ဆိုရဲကျွန်တော်ရဲ့ call ချင်းကျွန်တော်ဘုရားသခင်လောကမှာလူဖြစ်စေတာအလကားမဟုတ်ကျွန်တော်မှာမွေးကတဲ့ကနေကျွန်တော်မှာ call ချင်းကျွန်တော်မှာပန်းတိုင်ရှိရပန်းတိုင်ရှိအဲ့ဒါလူတိုင်းသိရဟေရှာယပြောတယ်ဒါကြောင့်ဟေရှာယငါ့ကိုဘုရားသခင်အမိဝမ်းကတဲ့ကငါ့ကိုခေါ်ထားတယ်ငါနာမကိုတမုတ်ထားတယ် prophet အရာမှာငါ့ကိုခေါ်ထားတယ်အမိဝမ်းတဲ့ဘုရားတခင်ငါ့ကိုရွေးနှုတ်ထားတယ်ကျွန်တော်တို့ဒါမသိတာကျွန်တော်မမွေးခင်ကတည်းကကျွန်တော်လူမဖြစ်ခင်ကတည်းကကျွန်တော်နဲ့ဆိုင်တဲ့ destiny ကောင်းကင်နိုင်ငံရဲ့ destiny ကောင်းကင်နိုင်ငံမှာကျွန်တော်နဲ့ဆိုင်တဲ့ပန်းတိုင်ကျွန်တော်ရဲ့ဖွင့်ပြချက်ကျွန်တော်ရဲ့ဘဝခရီးလမ်းဘုရားတခင်စီမှာရှိတယ်တခါတလေမှာကျွန်တော်တို့ကကောင်းကင်နိုင်ငံရဲ့ destiny ကောင်းကင်နိုင်ငံရဲ့ခေါ်ခြင်းနဲ့လောကမှာကျွန်တော်တို့ဖြစ်နေတဲ့ဘဝနဲ့ဆန့်ကျင်မဲ့ဖြစ်နေတယ်ဆန့်ကျင်မဲ့ဖြစ်နေတယ်ဒါမဲ့ကျွန်တော်အဲ့ဒီအရာဒီနေ့ကျွန်တော်ပြောပြသွားခြင်းလေ
ဒီဘုံတော်ထဲမှာဘုရားသခင်ကဘာတွေလုပ်လဲဆိုတဲ့အကြောင်းရောက်ကျွန်တော်ဒီနေ့မှာမောရှိအကြောင်းနဲ့ကျွန်တော်လေ့လာသွားရအောင်အာမင်မိုးဆက်မောရှိအကြောင်းနဲ့ကျွန်တော်လေ့လာသွားရအောင်အဲ့တော့ကျွန်တော်အလုံးသိတယ်မောရှိကဘယ်လိုလူလဲမောရှိကအေဂဒုပီမှာမွေးဖွားလာတဲ့သူတယောက်ဖြစ်တယ်မောရှိခေတ်ကာလမှာအေဂဒုလူမျိုးတွေဟောဒီ sorry ဣတရေလလူမျိုးတွေကကျွန်ခံရဘဝထဲမှာရှိနေတဲ့အချိန်အဲ့တော့အနော်မောရှိကနော်ဒီအဂရုပီမှာခက်ခဲစွာမွေးဖွားလာတဲ့အဘယ်ဘလောက်ထိဖြစ်လာလဲဆိုရင်တနေ့မှာနော်မောရှိခေတ်ကာလမှာသူတို့တားယောက်ကြားဆိုရင်တေခိုင်းတာမြစ်ထဲမှာမျောလိုက်ရမင်းကလေးပဲအသက်ရှင်ခွင့်ရဒါပေမဲ့မောရှိကအသက်ရှင်ပြီးတော့မှနော်ဒီဘာဖြစ်လာလဲဆိုရင်ဖာရောဘုရင်ရဲ့တမီးရဲ့မွေးစားခြင်းခံရမွေးစားခြင်းခံမှာကျွန်တော်လုံးဝသူရှင်းပြောပြတယ်ဒီဇလံနော်မွေးစားခြင်းခံပြီးတော့မှဘာဖြစ်လာလဲဆိုရင်မောရှိကတကယ်အဲ့မနိုင်ငံမှာအဲ့ဂရုပြည်မှာမြင်သားဖြစ်လာဒါပေမဲ့သူ့ရဲ့အထဲထဲမှာဘာရှိလဲဆိုရင်သူ့လူမျိုးတွေကိုချစ်တဲ့စိတ်ရှိသူဟာသူ့ကိုသူဟေပြဲလူမျိုးဆိုတော့သူကောင်းကောင်းသိတယ်ဘာဖြစ်လို့လဲဆိုသူ့ရဲ့အမေရင်းကပြောပြထားတာဒီအကြောင်းအရာဒီဘာဖြစ်ဆိုမောရှိကိုမွေးစားလိုက်တာကအဲ့ဂရုမင်းကြီးရဲ့သမီးဒါပေမဲ့မောရှိကိုနှုတ်တိုက်ဖို့ထိန်းကြောင်းတာသူ့အမေရင်းအဲ့တော့သိချရတယ်မောရှိကသူလူသူကဘယ်လူမျိုးကလာလဲသူကဘသူလဲဆိုတာသူကောင်းကောင်းသိတယ်တကယ်မှသူလူမျိုးရေးစိတ်တက်အရင်ပြင်းထန်တဲ့အတွက်ကြောင့်သူလူတွေကိုအရင်ချစ်တဲ့အတွက်ကြောင့်သူဘာလုပ်လဲဆိုရင်သူဟေပြဲလူတွေကိုဣတရေလလူမျိုးတွေကိုနှိပ်စက်နေတဲ့เนาะဒီအဂဒုလူတယောက်ကိုမောရှိတွားတက်လိုက်တွားတက်မိလိုက်တွားတက်မိလိုက်တဲ့အခါမှာဘာဖြစ်သွားဆိုအဲ့ဒီတဲ့တင်ကြားတဲ့အခါမှာမောရှိဟာထွက်ပြေးရတယ်မြင်းသားဘဝကနေထွက်ပြေးတော့မှမီဒရန်ပီကိုရောက်သွားတယ်အဲ့တော့အဲ့မီဒရန်ပီမှာမောရှိဘုဒ္ဓနဲ့တွေ့ရလဲဆိုရင်เนาะဒီယစ်ပရောဟဲ့ယေဒီယောနဲ့အမှတွေ့ဆုံတယ်เนาะသူတမီအာဒီဇီဘောရာနဲ့เนาะမောရှိရဲ့အမျိုးသမီးဇီဘောရာနဲ့အမှဒီအိမ်ထောင်ပြုတယ်အမှသူရောက်ခမရဲ့တိုးတွေစိတ်တွေကိုကြောင်းရင်းနဲ့သူဟာအဲ့ဒီတော့မှာနှစ်ပေါင်း40လောက်ကြာခဲ့တယ်ကျွန်တော်တခါလေးမှာကျွန်တော်ရဲ့အသက်ရှင်မှုကျွန်တော်ရဲ့ lifestyle ကျွန်တော်ရဲ့ destiny ကနော်အာကျွန်တော်အခုချိန်မှာကျွန်တော်လုပ်တဲ့ခါမှာငါမလေးရှားလာတာတမန်လူပါပဲကွာငါတမန်လူတယောက်ပဲငါအခုချိန်မှာပကံစေးနေတယ်ဟာငါတမန်စားတော့ဆိုင်မှာအလုပ်လုပ်နေတဲ့လူပါကွာဟာငါကနော်ငါက shopping mall မှာဈေးရောင်းတဲ့လူလောက်ပဲဟာငါကစိတ်ယုံမှာအလုပ်လုပ်တဲ့လူလောက်ပဲဆိုပြီးကျွန်တော်ရဲ့ဖြစ်ချင်းအခုလောလောဆယ်ကျွန်တော်ရဲ့ဖြစ်ချင်းအမှန်ကိုကျွန်တော်လက်ခံချဒါမဲ့ကျွန်တော်တခုပြောပြချင်တယ်မိတ်ဆွေဖခင်တခင်ကတင့်ကိုခေါ်ထားတဲ့ destiny တင့်ကိုခေါ်ခြင်းဖခင်ရဲ့ခေါ်ခြင်းကတင့်အခုလောကမှာတင့်ရင်ဆိုင်နေရတဲ့အရာနဲ့သူချင်မှသူမှအဝင်ခွင့်ချဖြစ်ချင်မှဖြစ်နေမှာဒါမဲ့ကျွန်တော်တခုပြောပြချင်တယ်တင့်ရဲ့ခေါ်ခြင်းအမှန်ကောင်းကင်နိုင်ငံမှာတင့်ဟာဘဒူလဲကောင်းကင်နိုင်ငံမှာတင့်ဟာဘာလုပ်ဖို့ဖခင်ခေါ်ထားတယ်လဲဆိုရင်တင့်ရဲ့ခေါ်ခြင်းအမှန်ကိုတင့်သိချင်ရင်ဖယားဘုံတော်ထဲမှာလာဖို့ရင်လိုတယ်ဖယားဘုံတော်ထဲမှာလာဖို့လိုတယ်ဘာလို့ကျွန်တော်အဲ့လိုပြောရလဲဆိုတနေ့မောရှိကနော်သူ့ရဲ့ယောက်ခမရေဒီယောရဲ့တိုးစိတ်တွေကိုထိန်းနေနေဖယားသခင်ရဲ့တောင်ဆိုရဲဟောရက်မှာလာတဲ့အခါမှာအဲ့မှာခြုံတစ်ခုမီးမကျွမ်းမဲ့ရှိတယ်ခြုံတစ်ခုမီးမကျွမ်းမဲ့ရှိတယ်နော်အဲ့ဒီဟာအဲ့ဒီအကြောင်းအရာကျွန်တော်ဒီဟာဘယ်မှာတွေ့ရမလဲဆိုရင်ကျွန်တော်ဒီထွန်းမြောက်ရာကျမ်းထဲမှာနော်ကျွန်တော်ထွန်းမြောက်ရာကျမ်းထဲမှာကျွန်တော်ဖတ်လို့ပါတယ်ဖတ်လို့ရပါတယ်ထွင်းမြောက်ကျမ်းမှာဖတ်လို့ရတယ်အဲ့တော့ခြုံတစ်ခုကမီးလောင်ပြီးတော့မှအဲ့ခြုံမီးမကျွမ်းတဲ့အခါမှာမောရှိကအဲ့ဒီခြုံမှာတွားတယ်ထွင်းမြောက်အခန်းကြီး19အငယ်30နဲ့71မှာအဲ့တော့ဒီမှာဘာတွေ့ရလဲဆိုရင်ထွင်းမြောက်အခန်းကြီး3အငယ်1နဲ့8မှာနော်ထွင်းမြောက်အခန်းကြီး3အငယ်1နဲ့8မှာဒီအဖြစ်အပျက်ကိုတွေ့ရတယ်အဲ့တော့မောရှိကခြုံတစ်ခုတွေ့တယ်အဲ့ခြုံကမီးလောင်နေတယ်ဒါပေမဲ့ဘလောက်ပလန်လောမကျွမ်းအဲ့တော့သူအဲ့ဒီအရာဆွဲဆောင်မှုတစ်ခုဖြစ်တယ်အဲ့မောရှိကအဲ့ချုံကိုတွားဖို့ရန်သူကြိုးစားတယ်အဲ့တော့အဲ့ချုံကိုတွားရင်ဘုရားသခင်ကတိတယ်ဟာမောရှိလာနေပြီဆိုတဲ့အရာတိတဲ့ခါမှာဘုရားသခင်ကချစ်ချင်းအဲ့ချုံထဲကစကားပြောတယ်မောရှိဟေးမောရှိနင်းရဲ့ခြေနင်းကိုချွတ်ပါနင်းရဲ့ခြေနင်းကိုချွတ်ပါဒီမြေဟာရိုးရိုးမြေမဟုတ်ဘူးဒီမြေဟာရိုးရိုးမြေဘူးဒီမြေဟာတန့်ရှင်းတဲ့မြေမြတ်ဖြစ်တယ်တန့်ရှင်းတဲ့နေရာဖြစ်တယ်ကြည့်ဖယားတခင်ကဒီနေရာမှာကျွန်တော်ဘာတွေ့ရလဲဆိုဖယားရဲ့ဘုံတော်ထင်ရှားတဲ့အရက်ဟာတန့်ရှင်းတဲ့နေရာဖြစ်တယ်ဖယားတခင်ရဲ့ဘုံတော်ထင်ရှားတဲ့နေပေဟာတန့်ရှင်းသောမြေမြတ်ဖြစ်တယ်ဒါကြောင့်မောရှိဘာလို့ရလဲဆိုရင်သူခြေနင်းကိုချွတ်ရ
ခြေနှုံးကိုချွတ်ပြီးဖျားဆီးလာရတယ်ကျွန်တော်အတ္တတာထဲမှာကျွန်တော်ဟာဘုရားတခင်နဲ့ဘုံတော် encounter ဖြစ်ဖို့လိုတယ် encounter ဘုရားတခင်နဲ့ဘုံတော်ထဲမှာယဉ်နေဆိုကျွန်တော်ထိတွေ့ခြင်းနဲ့ဆက်ဆံခြင်းနဲ့ဘုရားတခင်ကိုရဲ့ဘုံတော်ကိုကျွန်တော်မြင်ခြင်းနဲ့ဆိုရင်ကျွန်တော်ဘုံတော်ကိုမြင်ခြင်းနဲ့သူတယောက်အနေနဲ့ကျွန်တော်ဘာပြင်ဆင်ထားဖို့လိုလဲဘာပြင်ဆင်ထားဖို့လိုလဲဆိုရင်ကျွန်တော်ရဲ့အတ္တတာကိုတန့်ရှင်းခြင်းနဲ့ပြင်ဆင်ထားဖို့ရန်လိုတယ်အဲ့တော့ဘုရားတခင်ကဒီမှာပဲမဟုတ်ပါဘူးကျွန်တော်တော်တော်များများမှာဒီထွံ့မြောက်ရချမ်းအခန်းကြီး19အငယ်30ကနေ17မှာလဲနော်ဘုရားတခင်ကပါလဲဆိုရင်ဘုရားတခင်ကသူ့ရဲ့လူဣတရေလလူမျိုးတွေကိုတောင်ပေါ်မှာလာအတွေ့ခံဖို့လာတဲ့ကမှာဣတရေလလူမျိုးတွေကိုဘာမှလဲမောရှေကိုဘာမှခိုင်းလဲဆိုသူဣတရေလလူမျိုးတွေသူ့ရဲ့အဝတ်အစားတွေကိုရှော်ခိုင်းမှာသူတို့ကိုရေချိုးခိုင်းမှာနော်ပြီးတော့မှသူ့ရဲ့အသက်တာကိုတန့်ရှင်းစွာနဲ့ဘုရားတခင်လာမင်းနေကိုစောက်ခိုင်းမှာကြည့်ဘုရားတခင်ကသူ့ဘုံနဲ့မစင်းကြွားခင်ဘုံနဲ့မလာခင်မှာသူ့လူတွေကိုဘာပြင်ဆင်ခိုင်းလဲဆိုတန့်ရှင်းခြင်းအသက်တာနဲ့ပြင်ဆင်ခိုင်းတယ်ဆိုတဲ့အကြောင်းကျွန်တော်မြင်တွေ့ရတယ်။ဒါကြောင့်ညီကောင်မတို့ကျွန်တော်ဘုရားတခင်ဘုံတော်ကိုမြင်တွေ့ခြင်းနဲ့မျိုးဆက်တွေကျွန်တော်အားပေးခြင်းနဲ့ကျွန်တော်ရဲ့အသက်တာထဲမှာဘာလို့လဲဆိုတန့်ရှင်းခြင်းအသက်တာရှိဖို့ရလိုအပ်တယ်။ကျွန်တော်ရဲ့နှလုံးသားတွေကျွန်တော်ရဲ့အသွေးခေါ်တွေကျွန်တော်ရဲ့လှုပ်ဆောင်မှုတွေဟာတန့်ရှင်းခြင်းထဲမှာရှိနေဖို့ရန်အမှန်တမ်းလိုအပ်ပါတယ်အဲကြောင့်မောရှိကနော်ဖရာတခင်ရဲ့မျက်မှောက်တော်ထဲမှာလာတဲ့ခါမှာသူ့ရဲ့ခြေနှင်းကိုချွတ်တယ်ချွတ်ပြီးတော့မှအဲ့မှာဖရာတခင်နဲ့စပြီးတော့မှစကားပြောတယ်အစကမောရှိထင်တာငါကနော်ငါရဲ့ဒီဘဝမှာပဲ तू မောရှိကဒီဘဝမှာပျော်မွေ့နေပြီ तू ကတိုးတိန်လိုက်စိတ်ထင်းလိုက်ရောက်ခမရဲ့တိုးတွေစိတ်ထင်းလိုက်သူ့ရဲ့မိန်းမနဲ့သူ့ရဲ့ကလေးနဲ့ तू ကဒီဘဝမှာပျော်မွေ့နေပြီ तू ရဲ့ဘဝကဒါအမှန်ပဲလို့ထင်တာဒါပြီးငါဘွားကပြီးပြီးငါဘွားကဒီမှာပဲပျော်မွေ့နေပြီလို့ထင်နေတယ်ဒါပေမဲ့ဖရာတခင်ရဲ့ဘုံတော်ထဲမှာမောရှိလာတဲ့ခါမှာဖရာတခင်ရဲ့ဘုံတော်နဲ့ connect ဖြစ်သွားတဲ့ခါမှာဖရာတခင်ရဲ့ဘုံတော်နဲ့မောရှိကသွားချိတ်ဆက်မိတဲ့ခါမှာမောရှိရဲ့ခေါ်ခြင်းကမောရှိရဲ့ destiny ကသူတိတ်ထားတယ်မတူဘူးဖြစ်နေမောရှိရဲ့ခေါ်ခြင်းကဘာဖြစ်နေလဲဆိုမောရှိကိုဖရာတခင်ကဆေးလွတ်တယ်နင်းဟာတာမန်လူမဟုတ်ဘူးနင်းဟာအဲဂရုပြီမှာကျွန်ခံနေတဲ့ငါရဲ့လူမျိုးဣတရီလလူမျိုးတွေကိုနော်ဘယ်မှာခေါ်ဆောင်တဲ့သူလဲဆိုနိုးနဲ့ပြားရည်စီးတဲ့ပြီဂတိတော်မြေမှာခေါ်ဆောင်တဲ့သူဟာမင်းဖြစ်တယ်ဘုရုပြောလာလေမောရှေကိုပြောလာတာမောရှေအဲ့မှာရှော့ရတော့ရှော့ရတော့ဟာဒါကြောင့်ညီကောင်မတို့ကျွန်တော်ပြောပြချင်တယ်တင်းရဲ့ destiny တင်းရဲ့ခေါ်ခြင်းကိုလေတင်းမိဘလည်းသိမှာမဟုတ်ဘူးတင်းမိဘလည်းသိမှာမဟုတ်ဘူးတင်းတငယ်ချင်းလည်းသိမှာမဟုတ်ဘူးဘလို့မသိမှာမဟုတ်ဘာဖြစ်လို့လဲဆိုကျွန်တော်ကောင်းကင်နိုင်ငံနဲ့ဆိုင်တဲ့ခေါ်ချင်းကောင်းကင်နိုင်ငံနဲ့ဆိုင်တဲ့ဖွင့်ပြချက်ကိုကျွန်တော်ရဲ့ဒီအသွေးသားကမသိဘူးကျွန်တော်ဒီအသွေးသားကမသိဘူးကျွန်တော်ဘာမှတွေ့ရလဲအဲ့ဒါကျွန်တော်ဘာမှတွေ့ရလဲဆိုရင်ရှမတဲခရစ်ဝင်အခန်းကြီး16အငယ်19မှာပေတရုကတပည့်တော်တွေအများကြီးရှိတဲ့မှာပေတရုကယေရှုကမေးတယ်သူတပည့်တော်ငါဘာလုပ်လဲနင်တို့သိလားငါဘာတူလဲယေရှုကငါဘာတူလဲနို့တချို့တွေက prophet လို့ခေါ်ကြတယ်အာတချို့တွေကနော်အမျိုးမျိုးခေါ်ကြတယ်ယေရှုကိုအမျိုးမျိုးဒါပေမဲ့အဲ့ဒီအထဲမှာယေရှုဘာတူလဲဆိုတာမှန်ကန်စွာပြောနိုင်လားဘာတူလဲဆိုရင်ပေတရုဖြစ်တယ်အဲ့တော့ပေတရုကဘာပြောလဲဆိုရင်ဒီမှာအငယ်မဿဲ16 19မှာယေရှုကလည်းရှိမုန်ဘာယောနတင်းဒီမင်္ဂလာရှိအချောင်းမူကအသွေးသားဒီဤအချောင်းအရာကိုတင်းအားဖော်ပြတယ်မဟုတ်ကောင်းကင်ဘုံ၌ရှိတော်မူသောငါခမဲတော်သည်ဖော်ပြတော်မူသည်ယေရှုကတိတယ်ယေရှုကကောင်းကင်ကလာတဲ့ဖရာသခင်ရဲ့တားတော်ဆိုတာယေရှုဒီ sorry ပေတရုကကောင်းကောင်းတိတယ်ပေတရုကကောင်းကောင်းတိတယ်ဖရာရဲ့တားဆိုတာကြည့်ဒါကြောင့်ကျောကောင်းကင်နိုင်ငံရဲ့ destiny ကောင်းကင်နိုင်ငံမှာဖြစ်တဲ့ဖြစ်ခြင်းတွေဖရာသခင်ကကျွန်တော်ဒီလောကမှာဘာဘလို့ခေါ်ထားလဲဖရာသခင်ဒီလောကမှာကျွန်တော်ကိုဘလို့အသုံးပြုစေခြင်းလဲဆိုတဲ့အရာကိုတိမို့ဒီကျွန်တော်ရဲ့ဒီအသွေးသားကျွန်တော်ရဲ့ဒီ fresh အသွေးသားနဲ့ကျွန်တော်ရဲ့အသွေးခေါ်နဲ့မရဘူး။ तू တင့်မိပါတယ်ကိုသွားမဲကြည့်ပါ။အမေနော်ကျွန်တော်ကိုဘလို့ခေါ်ထားတယ်။နင်ကငါသားလေး၊နင်ကငါမွေးသားရဲ့သားလေးပဲပြောလိမ့်မယ်။တင့်အဖေကိုသွားမဲလိုက်ပါ။နင်ဘာလာကြောင်နေလဲလို့ပြောလိမ့်မယ်။တင့်တာမန်လို့ငါမွေးသားငါသားလေး။တင့်ရဲ့ destiny တင့်ရဲ့ခေါ်ခြင်းအမှန်တင့်ရဲ့ဖြစ်ခြင်းအမှန်ကိုတင်သိချင်တယ်ဆိုရင်တင်ဒီအသွေးသားနဲ့မရနိုင်ဘူး။ဖခင်ရဲ့ဘုန်းတော်ထဲမှာတိုးဝင်လာပါ။တင်ဟာဘဒူလဲဆိုတဲ့အရာတင်ရဲ့ဖြစ်ခြင်းအမှန်ကိုဘုရားတခင်တင်ရဲ့ခေါ်ခြင်းအမှန်ကိုဘုရားတခင်ကအဲ့ဒီဘုန်းတော်ထဲမှာတင်ကိုပေါ်ပြလိုက်မယ်။ဟာလေလုယာ။ဒါကြောင့်ညီကိုမောင်မတို့ကြည့်ဂီတောင်ကဂီတောင်ရဲ့ခေတ်ကာလမှာမီဒရန်လူမျိုးတွေအစ်ဒရီလာလူမျိုးတွေကိုနော်အမြဲတမ်းမှာသူတို့စစ်တိုက်တယ်စစ်နိုင်တာတယ်မီဒရန်လူမျိုးတွေကအစ်ဒရီလာလူမျိုးကိုအုပ်ချုပ်ထားတယ်။
General Diki Kalanabum, Colony Nichello, no? General Yamabi, my Japan, the Labinoma Ocho de, Anglade, Labinoma Ocho, Eddie Kik Alama through Johnny, Kid Asatu and to Hanga Jok, and Ama Bamalon, Nanga Lumu to Bama Mohola Utene, Nama Chow Unization, Nama Tati Machine, Nama Hamashu, Nama Damashu, Talme, Kid on a two and to Jaro Bama Matu, Nah Bama Maho Wulo Vetene, Talme, Payadiki, Bone or Tema, Connepia to Arakama, Payab Bone or Tema, Kid on. Did it gong in the man up it? Did it pay up bone or ten shajin yola de kama? Get on feed on it. Get on with payakin, gong in angama, do your destiny near Tamalumabu. A chinko ajido sit to ye. Wow! Hallelujah! That don't make sweet, you know, Piachene. You know, Piachene. Think what they attend what they want. Nahataman lube, oh, Nahataman tambo a laretuba, Nahatama hotoane laretuba, Nahapinya matabau, Nahanere, Nahabama mahoba, Uluma pione. They have to let teaching, Payadiki a bone on Emma Toma, Payadiki bone on a conneloba, chase up Eddie Martin have to let so. Then go to Tidwalaka, then shop to Alemi. Then land to Alemi. Ha! Payadiki now di. Dilo Korala, Piatican now di Donala, Piatican now di Lauti, Chimiao Dalas, where out in the Pope out on him, Pemale, Bondo Rima. I don't miss a thing at Taman Mo, General Pembiome, miss a thing ha, Joyo Poco Lumo, then ha, Piatican Chimaswa, a chancy, she did, Piatican Chimaswa, no cotare to the Yau Pipare. Amen, amen, hallelujah, hallelujah. That's why you come to my house. You know, me bar in the net. Me demanding me bar in the net. You're a pitcher. Then you're a dad meal. Then you're a dad meal. Then you're a dad meal. Then you're a dad. Through your destiny, through your cogent, piano sign, the cogent, then you're a dad meal. Then you're a dad meal. A counts on Pusuba, a counts on Sashaba, a counts on Tawi. You pay by Yonji Chene. Jono Bablo di Chang Yao Jong Piopialesu, Moshe Lu Ludeo Pilabu, to me paria, Yongji Chene, Jetty Yabai. Babuzo Moshe Kikalama, Yao Jali Muyane, Paro Binga, the Kare, they make baby da, Yao Jamanami, Akono Nime Tema, Yomi Taya, Kono Tea, Mingle at the Shuyam, Tabi me Moshe Muila de Kama, they do a me paria, Tukleo Matabu, Matabu, Yongji Chene, Tonga Palon, Petare, Jay. Pablo to me body a put her to did it to me body Moshe Hataman Lumo Moshe a Payarkin Cortare to do it Taha Payarkin a top you met to Sora to me body I did it John Yongji Chen and Moshe put her. Nine mam, now some Pelomia locally at the new 12 out of Pelomia, nine of them on your come. Did I make like who? They charlie Pacane, a Pacamanoma, Jimu on low, Jim Yore a chain on my D. No, Paropi at the me, ye chore a chain mamma, Miora. They took me body, ha. Moshe go did I must subdue. Moshe a cochin with Tambutari, Moshe ha, Payapitari to Peter John, Moshe through a council south shouting, Yongji Chen through a council quaka carry, a council pusu carry a yaga. The chama, Moshe ha, Payapitated to the opulary. That don't me body in it, then at Tadamiru, Tambutaba. The chalum then Tadamiru, a domajau, Nea, Sango Mille. Neha, we are John Manebu. Near the chain long game and name yabe. The chain long pokiari, well, lonely yabe. A lowly melochimu. A domajabu so be my queer. Muitare queer gladu. Elo mummies in Jimau. Go muitare gladu. D. Makaliha. Payadaki. Jimaso a dombu megali. Payadaki ye. Destiny. Payadaki a cojima di luha. Jimaso a mulo sound yame to the yapi de sure. A mene moshe and me balumu. A gongo gugleu. Pusu. ကျွန်တော်ရဲ့အသင်းတော်ရဲ့ဝိညာဉ်ပါခင်ဖြစ်တဲ့ဆရာဇော်လင်းအောင်ကိုကျွန်တော်အရန်သဘောကျအားကျတယ်ဆရာဇော်လင်းအောင်ဆိုဆရာဆိုဆရာတို့ဆိုသူတို့ရဲ့ကလေးတွေသူတို့မွေးလာတဲ့တော့သူတမီသူတားတို့သူတို့တန်ဖိုးထားတယ်တော့မြန်မာပြည်မှာเนาะမြန်မာပြည်ဆိုအားလုံးတည်တယ်အေးမြန်မာပြည်ဆိုအားလုံးတည်တယ်မြန်မာပြည်ရဲ့ပညာရဲ့ဘလောက်ကောင်းလဲအားလုံးလည်းတည်တဲ့အတိုင်းပဲเนาะကျွန်တော်မြန်မာပြ
မျိုးပညာရေးအားနည်းတဲ့နိုင်ငံမှာတောင်မှဆရာတို့ကအမှုတော်ဆောင်ဖြစ်တယ်။ဒါကြောင့်သူ့တာသမီတို့အကောင်းဆုံးကျောင်းမှာထားတယ်။ပတ်စံရင်ရှိလို့မဟုတ်ဘူးကျွန်တော်တို့ရဲ့တက်တဲ့ခံချက်ကြားတယ်သူယုံကြည်ခြင်းနဲ့ထားတယ်။တခါတလေမှာသူတို့ကျောင်းဝင်ကြတဲ့ပတ်စံအရင်မြင်လို့ပေးစရာမရှိတဲ့အချိန်မှာဘုရားရှိခိုးမှာသူတို့မျက်ရည်နဲ့ဆုတောင်းရတယ်။ဘုရားသခင်ရဲ့ထောက်ပံ့ခြင်းနဲ့နမိတ်လက္ခဏာနဲ့ဆုတောင်းရတဲ့အချိန်ဖြစ်တယ်။ကြည့်
အခုအချိန်မှာဆိုသူတို့တာသမီတွေကအကောင်းဆုံးအင်္ဂလိပ်စကားတွေပြောတတ်နေပြီအင်္ဂလိပ်လိုနဲ့တရားဟောနေပြီအင်္ဂလိပ်လိုနဲ့ worship ဥဆောင်လာနေပြီဖခင်ဘုန်းတော်အတွက်သူတို့ရဲ့ခေါ်ခြင်းသူတို့တာသမီတွေနဲ့ပတ်သက်ပြီး destiny ဖခင်ထားထားတဲ့ destiny ကိုရောက်ဖို့ပန်းတိုင်ကိုရောက်ဖို့ရန်မိဘတွေကအကောင်းဆုံးကူညီကြတယ်ဆိုတဲ့အရာကျွန်တော်တွေ့ရအကောင်းဆုံးထောက်ပံ့ပေးတယ်ဆိုတဲ့အရာကျွန်တော်တွေ့ရတယ်ကျွန်တော်မိဘတွေအနေနဲ့ဒီအရာကိုအတူယူစေခြင်းနဲ့ကျွန်တော်ကိုယ်တိုင်ဒီအရာကိုအတူယူခြင်းကျွန်တော်ကိုယ်တိုင်မကြိုက်ခင်မှာဖခင်လောင်းတယောက်ဖြစ်တော့ဒါကြောင့်ကျွန်တော်ကလေးတွေကိုကျွန်တော်အကောင်းဆုံးယူပိုင်ရုံရှိသူတို့နဲ့ဆိုင်တဲ့ destiny ကိုကျွန်တော်အကောင်းဆုံးထားဖို့ကျွန်တော်မှာယုံကြည်ခြင်းရှိနောက်တစ်ခုကျွန်တော်ညီအကိုတွေအချင်းချင်းညီအကိုမောင်နှမအချင်းချင်းကျွန်တော်ညီအကိုမောင်နှမတွေနဲ့ဆိုင်တဲ့ destiny သူတို့ရဲ့ခေါ်ခြင်းကိုကျွန်တော်တန်ဖိုးထားပေးအောင်တန်ဖိုးထားပေးအောင်တခါတလေမှာကျွန်တော်ညီကိုမောင်နှမတွေအချင်းချင်းမှာသူတို့ထဲမှာတောက်လောင်တဲ့အရာတွေရှိတယ်ဘုရားသခင်ထည့်ထားပေးတယ်ဘုရားနဲ့ပတ်သက်ပြီး passion တွေရှိကောင်းတဲ့တောက်လောင်ခြင်းတွေရှိတယ်စီးပွားရေးလှုပ်ခြင်းအရန်ကောင်းတဲ့ကောင်းတဲ့တောက်လောင်ခြင်းတနေ့ကျရင်ငါဟာအမှုတော်ဆောင်ဘုရားဗိတ်သိတဲ့လူလှုပ်ခြင်းအရန်ကောင်းတဲ့အရာအဲ့တော့တင်စီးပွားပဲလှုပ်လို့အမှုတော်ဆောင်ပဲလှုပ်လို့ဘာပဲလှုပ်လို့ကောင်းတဲ့ယူပါယုံရှိတယ်ကောင်းတဲ့ဆုံးဖြတ်ချက်သူ့မှာရှိတယ်သူ့မှာကောင်းတဲ့တောက်လောင်ခြင်းတွေသူ့မှာရှိတယ်ဆိုရင်အဲ့ဒီရဲ့သူ့ရဲ့ခေါ်ခြင်းသူ့ရဲ့ destiny ကိုကျွန်တော်တို့တန်ဖိုးထားရအောင်အပေးရအောင်ကျွန်တော်လေးစားရအောင်ညီကောင်မောင်နှမအချင်းချင်းဘာလို့ကျွန်တော်အဲ့လိုပြောရလဲဆိုရောတက်ကတည့်ရမှာသူ့ရဲ့ destiny သူ့ရဲ့ခေါ်ခြင်းကယူယူမဟုတ်ဘူးတနေ့ကျရင်တိုင်းတစ်ပါးမှာဗာလေဘယင်အဖြစ်ဘုရားတခင်ကသူ့ကိုခန့်အပ်မှာအဲ့တော့အဲ့ဒီယူပိုင်အောင်ရောတက်ရတဲ့အခါမှာအဲ့ဒီယူပိုင်အောင်သူ့ညီကောင်မောင်နှမတွေပြောပြတယောက်မှစိတ်မဝင်စားဘူးရောတက်ကိုပို့ပြီးတော့မှနော်မင်းကလေကြီးမိုးကြီးတွေပြောတယ်မင်းကနော်အမြင်ကက်ကြတယ်ရောတက်ကိုမကြည့်ကြဘူးရောတက်ကိုမချစ်ကြဘူးကြည့်ဒါမဲ့ကျွန်တော်တခုပြောပြချင်တယ်။ယောသက်ကတကယ်သူ့ destiny သူ့ရဲ့ယူပိုင်ုံလမ်းကြောင်းထဲမှာသူတကယ်ရောက်သွားတဲ့အခါမှာသူ့ရဲ့မိသားစုဝင်တွေကကောင်းချီးဖြစ်တယ်မဟုတ်လားညီကောင်မောင်တို့ဖြစ်တယ်။အကုန်လုံးကောင်းချီးရတယ်။တင်းရဲ့ဆွေမျိုးထဲမှာတယောက်ကဖခင်တကယ် destiny ဖခင်ရဲ့ခေါ်ခြင်းတွေကိုရောက်သွားပြီဆိုရင်သူပဲကောင်းချီးရတာမဟုတ်သူ့အားဖြင့်သူ့မိသားစုတွေအကုန်ကောင်းချီးရတယ်။ယောသက်ကသူ့အားဖြင့်သူ့မိသားစုဝင်တွေအကုန်လုံးကောင်းချီးခံစားရတယ်။ဒါကြောင့်ကျွန်တော်တို့ညီကောင်မောင်တို့ကျွန်တော်တို့ရဲ့ညီကောင်မောင်တို့သူတို့ရဲ့ destiny သူတို့ရဲ့ passion တွေကိုသင်တို့ပြောပြလိုက်တဲ့အခါမှာအားပေးပါမပုတ်ခတ်ပါနဲ့မရှုတ်ချပါနဲ့သူတို့ကိုအားပေးပါသူတို့ကိုလှုပ်ဖို့သူနိုးစော်ပါသူတို့ကိုချီးမြှောက်ပေးပါသူတို့ကိုဂုဏ်ပြုပေးပါဒီနေ့သူတို့ရဲ့ပန်းတိုင်ကိုရောက်တဲ့အခါမှာသူတို့ပဲကောင်းချီးရမှာမဟုတ်သင်လည်းကောင်းချီးရမှာဖြစ်တယ်ကျွန်တော်ဆ ्याम စာရီတို့မိသားစုကျွန်တော်အရန်သဘောကျတယ်အရန်ကိုကျွန်တော်နော်တင်ယူမိတဲ့အရာဆ ्याम စာရာကသူ့မှာနော်ခေါ်ခြင်းရှိတယ်သူမှာ passion တခုရှိတယ်သူမှာတောက်လောင်ခြင်းရှိတယ်အဲ့ဒီအရာပါဆိုမလေးရှားနိုင်ငံမှာရှိတဲ့လူငယ်တွေကိုနို့နော်နို့ထားစေခြင်းနဲ့ပြောင်းလဲစေခြင်းနဲ့မလေးရှားနိုင်ငံမှာရှိတဲ့လူငယ်တွေကိုဖျားဖို့ချစ်စေခြင်းနဲ့ကြည့်အဲ့ဒီယူပါရောအဲ့ destiny အတွက် तू ဘာလုပ်ရလဲဆိုရင် तू တို့ USA နိုင်ငံမှာသွားဖို့ရန်လိန်လက်မှတ်လဲကြပြီဒိတ်လဲကြလာပြီအကုန်လုံးကြလာပြီနေရက်လိပ်စာအကုန်ကြလာပြီဒါပေမဲ့သူ့ရဲ့မိဘအမိုးတို့ဆရာတို့ဆရာဂျော့ရှဝါတို့ဆရာဂျွန်နတန်တို့ကဆရာမကိုမခွဲသွားဘူးမခွဲတော့ဆ ्याम မရဲ့ destiny ဆ ्याम မရဲ့ passion ဆ ्याम မရဲ့တောက်လောင်ခြင်းသူတို့ကဘာလို့သူတို့ supporting လုပ်ပေးတယ်အဲ့ဒီအရာပေါ်မှာအဲ့ဒီယူပါယုံပေါ်မှာသူတို့မတည့်ရက်ပေးပေးသူတို့အကောင်းဆုံးထောက်ပံ့ပေးအကောင်းဆုံးကူညီပေးတယ်အကောင်းဆုံးပို့ဆောင်ပေးတဲ့ခါမှာကြည့်အခုချိန်မှာဘုရားတခင်မိသားစုကောင်းချီးပေးမိသားစုလိုက်ဘုရားခင်ကောင်းချီးပေးမိသားစုလိုက်ဘုရားတခင်ချီးမြှောက်တယ် hallelujah ဒါကြောင့်ကျွန်တော်ညီကောင်မောင်နှမတွေအချင်းချင်းလေကျွန်တော်တို့နဲ့ဆိုင်တဲ့သူတို့နဲ့ဆိုင်တဲ့ destiny တွေကိုပြောပြလာတဲ့ခါမှာသူတို့နဲ့ passion တွေပြောပြလာတဲ့ခါမှာမပုတ်ခတ်ပါနဲ့မနာလို့လည်းမဖြစ်ပါနဲ့အားပေးပါဝမ်းသာပေးပါအကောင်းဆုံးသူတို့ဘက်မှာရက်တည်ပေးပါတနေ့ကျရင်တင်လဲအဲ့ဒီကောင်းချီးမင်္ဂလာကိုခံစားရမှာဖြစ်တယ်အာမင်အာမင်ဟာလေလုယာဟာလေလုယာဟာလေလုယာအာမင်အာမင်ဒါကြောင့်ညီကောင်မမတို့ကျွန်တော်ပြပြချင်တယ်ကျွန်တော်ဘုန်းတော်ထဲမှာကျွန်တော်ရဲ့ယာထူးတွေဘုန်းတော်ထဲမှာကျွန်တော်ရဲ့ဖြစ်ချင်းနေဘုန်းတော်ထဲမှာကျွန်တော်ရောက်လာတဲ့အခါမှာကျွန်တော်ရဲ့တက်နိုင်ခြင်းတွေအားလုံးကိုဘုရားသခင်ရဲ့ရှေ့မှာမှာဘာလို့ပြောလို့ဆို surrender လုပ်ထားဖို့လို့ surrender လုပ်လိုက်ဖို့လို့ကျွန်တော်ကြည့်ရတဲ့အခါမှာဘယ်မှာမြင်တွေ့ရလဲကောင်းကင်နိုင်ငံမှာဘုရားသခင်ရဲ့ပလင်တိုးတငယ်ရဲ့ပလင်ရှေ့မှာဘုရားရဲ့ရှေ့မှာမှာဘာလို့ကြလဲဆိုအသက်ကြီးသူတွေဟာတဲ့သူတို့ရဲ့သရဖူတွေကိုချပြီးတော့မှပြဲဝကိုးကွယ်ကြတယ်တဲ့ဘုန်းတော်မှာ wow သရဖူဆိုတာရိုးရိုးမဟုတ်ဘူးသရဖူဆိုတာလူတိုင်းမရဘူးကောင်းကင်နိုင်ငံမှာသရဖူဆိုတာလူတိုင်းမရဒီလောကမှာတော့မှအလမယ်ဒီသရဖူလူတိုင်းမပေးဘူးအဲ့ထဲမှာမှအထူးချွန်ဆုံးသူတို့တတ်မှတ်ထားတဲ့စီကံသူတို့တတ်မှတ်ထားတဲ့အရက်အမြက်အလအပအသားရေအဲ့လိုရတဲ့သူပဲသရဖူရတယ်ကျွန်တော် one champion ဆိုမှလည်းကျွန်တော် one champion နေမှလည်းကြည့်ဘူးလေ champion ကပောက်လူတိုင်းမရဘူး
ကျန်ခံနိုင်တဲ့သူစိန်ခေါ်လာတဲ့မြတ်ကိုအနိုင်ထိုးနိုင်တဲ့သူပဲချန်ပီယံကပတ်ရအဲ့တော့ချန်ပီယံကပတ်သရဖူဆိုတာသူရဲ့ဂုံသူရဲ့ကြိုးစားမှုသူရဲ့အရေးအချင်းတွေဒါကိုပုံဆောင်တယ်အဲ့တော့အဲ့ဒီသူရဲ့အရာအဲ့သရဖူကိုအားလုံးမြေကြီးမှာချပြီးဖျားရှင်မှာကိုးကွယ်တယ်ဆိုရင်ဖျားကိုကိုးကွယ်ဆရန်ဒါလုပ်ပြီးကိုးကွယ်တယ်ဆိုရင်ကျွန်တော်ပြောပြချင်တယ်ဖျားရဲ့ဘုံတော်
ကျွန်တော်ကအားနည်းချက်တည်းလေကိုတော့ဖခင်ကဒါခိုင်းတယ်လို့ပြောမောရှိတော်မှာပြောမောရှိကငါမင်းကိုအစ်ဒရီလာလူမျိုးရှိရနေအောင်ငါဆေလွတ်တယ်လို့ပြောတဲ့ခါမှာမောရှိကကိုတော့ကျွန်တော်စကားမတတ်ဘူးကိုတော့ကျွန်တော်စကားထက်တယ်ကိုတော့ကျွန်တော်မလုံနိုင်ဘူးကိုတော့ကျွန်တော်အားနည်းချက်တည်းအများကြီးရှိတယ်ဂီတောင်ကလည်းကိုတော့ရဲ့ကျွန်တော်ကနော်မျိုးရိုးထဲမှာတော့မှအနှိမ့်ဆုံးမျိုးရိုးပါကျွန်တော်ကကြောက်တဲ့သူကသူ့ရဲ့အားနည်းချက် तू မလုံနိုင်တဲ့ဟာတွေပဲလာပြောပြဟိုမှာအသက်ကြီးသူတွေတော်မှသူ့ရဲ့အားသာချက်သူ့ရဲ့ဂုဏ်တွေအကုန်လုံးချပြီးတော့မှ surrender လုပ်တယ်ကိုယ်ကိုယ်တည်းဆိုရင်ကျွန်တော်ရဲ့အားနည်းချက်တွေမစုံလင်တဲ့အရာတွေဘာဖြစ်လို့ဖခင်ရဲ့ဘုန်းတော်အောက်မှာမချရဲရမှာလဲအကုန်လုံးချထားခဲ့အောင်ဟာလေလုယာအဲ့ဒီအားနည်းချက်တွေအဲ့ဒီအားသာချက်တွေကျွန်တော်ရှိတဲ့အရာတွေမရှိတဲ့အရာတွေအကုန်လုံးချထားပြီး surrender လုပ်ပြီးဖခင်ကိုကိုယ်ကိုယ်ရအောင်ဖခင်ခင်မှာတိုးဝင်ရအောင်အာမင်ဖခင်ခင်ကသူ့ရဲ့ဘုန်းတော်ထဲမှာတင့်ကို destiny ပန်းတိုင်တင့်ရဲ့ခေါ်ခြင်းပြောတဲ့အခါမှာဘုန်းတော်ထဲမှာတင့်ကိုတစုံတစ်ခုပြောလာတော့မယ့်အခါမှာအဲ့ဒီလှုပ်စေတဲ့အရာကိုတင့်ရဲ့ရည်ရှင်းနဲ့လည်းလုံမှာမဟုတ်ဘူးကျွန်တော်မှရှိတဲ့အရာရင်းနဲ့ဘုရားခင်လုံမှာမဟုတ်ဘူးကျွန်တော်မှရှိတဲ့အရည်ရှင်းနဲ့လုပ်ခဲ့မောရှေကိုအရင်ကမြင်သားဘဝတုန်းကဖာရောပင်ရဲ့မြင်သားဖြစ်ခဲ့တဲ့ဘဝကတုန်းကသုံးအဲ့မှာကလေးကသုံးခဲ့မြင်သားဘဝမှာလေဘုရားခင် destiny ကိုသူမလှုပ်ဆောင်နိုင်ဘူးဘုရားခင်ရဲ့ destiny ကိုလှုပ်ဆောင်ခြင်းကနော်ကျွန်တော်ဒီ prophet ဟေရှာယလိုမျိုးprophet ဟေရှာလာရလို့မျိုးကိုတော့ရှိတယ်ကျွန်တော်အသိရှိ yes လို့အဲ့လိုထူဖို့ပဲလို့အဲ့လိုထူလိုက်ဘုရားတခင်ကတင်းမှာဘာရှိရှိမရှိရှိဘုရားစိတ်မုံဆောင်တင်းမှာ certificate ရှိလားဘုရားခင်စိတ်မုံဆောင်တင်းမှာဒီဟာဒီရှိလားဘုရားစိတ်မုံဆောင်ဘုရားခင်စိတ်မုံဆောင် yes ကိုတော့ကျွန်တော် ready ပဲလို့အဲ့ဒီဝန်ခံတဲ့စိတ်ပဲရှိတယ်ဆိုဘုရားတခင်ကတင့်အားဖြင့်ကြီးမြတ်တဲ့အရာကိုလုပ်မှာဖြစ်တယ်နောက်တစ်ခုဘုံတော်နေပဲနေပယ်တဲ့မှာဘုရားတခင်ကကျွန်တော်ကိုမိတ်ဆက်ပေးတဲ့အခါမောရှေကိုဘုရားတခင်ကမိတ်ဆက်ပေးတယ်မောရှေလာတဲ့အခါမောရှေကိုပါပြောလေဟေးငါကအာဗြံရဲ့ဖခင်ဣသရေလရဲ့ဖခင်ယာကုပ်ရဲ့ဖခင်ဖြစ်တယ်ပြီးငါဖြစ်တဲ့အတိုင်းငါဖြစ်တယ်ဖခင်ဖခင်တခင်ရဲ့ဖြစ်ခြင်းကိုမောရှေကိုမိတ်ဆက်ပေးတဲ့အခါမှာမောရှေကိုငါဘသူဖြစ်တယ်လဲလာကြွားတာမဟုတ်ဘူးမိတ်ဆွေလာကြွားတာမဟုတ်ဘူးနောက်တစ်ခုဘုန်းတော်ထဲမှာဖခင်တခင်ကမောရှေကိုမိတ်ဆက်တဲ့အခါမှာငါနော်အာဗြံရဲ့ဖခင်ဣသရေလရဲ့ဖခင်ယာကုပ်ရဲ့ဖခင်ဖြစ်တယ်လို့မောရှေငါဖြစ်တဲ့အတိုင်းငါဖြစ်တယ်ဆိုပြီးမောရှေကိုမိတ်ဆက်ပေးတာဘုရားကလေသူဘသူဖြစ်ကြောင်းလာကြွားတာမဟုတ်ဘူးမောရှေကိုအဲ့ဒါညီကောင်မမတို့ကျွန်တော်တိတ်သားသိချင်တယ်ဘုရားတခင်ကသူ့ကိုဘုန်းတော်ထဲမှာတင်းနဲ့အန်ကောင်တာဖြစ်ပြီးမှသူ့ရဲ့ဖြစ်ခြင်းတွေကိုမိတ်ဆွေကိုမိတ်ဆက်ပေးတာသူဘသူဖြစ်ကြောင်းလာပြောတာမဟုတ်ဘူးဘာအတွက်မောရှေကိုဘုရားကမိတ်ဆက်ပေးရတာလဲဆိုအကြောင်းရင်းရှိတယ်ဖခင်ရဲ့ကြီးမြတ်ခြင်းနဲ့ဖခင်ရဲ့ကောင်းမြတ်ခြင်းနဲ့ဖခင်တခင်အောဘွေရနမိတ်လက္ခဏာဖခင်ဖခင်တခင်တကိုးကြီးတော်ဖခင်ဖခင်တခင်ဟာကယ်တင်ရှင်ဖြစ်တယ်ဆိုတဲ့အရာကိုမောရှေရဲ့အတ္တတာအဖြစ်မောရှေရဲ့ lifestyle အဖြစ်လောကသားတွေကိုမိတ်ဆက်စေခြင်းလို့ဖြစ်တယ် hallelujah amen ဒီတိုင်းမိတ်ဆွေဖခင်တခင်ကဒီနေ့သူ့ကိုအသိခံတာမိတ်ဆွေကိုအသိခံတာဖခင်တခင်ကဘုန်းတော်တွေမှာမိတ်ဆွေကိုသူ့ရဲ့ဖြစ်ခြင်းသူ့ရဲ့နော်အာဒီဖခင်တခင်ရဲ့ဒီဘုံကြီးချင်းတွေဖခင်တခင်ကဘသူငါဘလို့ဖခင်ဖြစ်တယ်ငါတတ်နိုင်တဲ့ဖခင်ဖြစ်တယ်ငါနမိတ်လက္ခဏာဖခင်ဖြစ်တယ်ငါကျမ်းမာချင်းဖခင်ဖြစ်တယ်လို့ဘုံတော်ထဲမှာတင့်ကိုမိတ်ဆက်တဲ့အရာဒီဖခင်ကသူဘသူဖြစ်ကြောင်းတင့်ကိုလာပြောတာမဟုတ်ဘူးအတိတ်ကအကြောင်းရင်းကဘာလဲဆိုရင်မိတ်ဆွေရဲ့အတ္တအဖြစ်ဖခင်ဘသူဖြစ်တယ်လဲဆိုတဲ့အရာကိုလောကသားတွေကိုဖခင်တခင်ကသိစေချင်တာမိတ်ဆွေရဲ့အတ္တအဖြစ်ဖခင်တခင်ရဲ့အောဘွေရကောင်းတဲ့အမှုရာကိုလူတွေကိုတကိုးနဲ့နမိတ်လက္ခဏာနဲ့တက်တေခံနိုင်တဲ့သူအဖြစ်အတုံးတော်ခံဖို့ဘုရားကတင့်ကိုမိတ်ဆက်ပေးတာဖြစ်တယ်။ hallelujah amen ဒါကြောင့်မောရှေဘုရားသခင်မိတ်ဆက်ပေးမှပြီးတော့မဟုတ်ဘူး။မောရှေဟာဘုရားသခင်ရဲ့ကြီးမြတ်ခြင်းအကြောင်းကိုပြန်ပြီးတော့မှမိတ်ဆက်ရတော့အခွင့်ကိုရလာတယ်။ hallelujah amen amen အဲ့တော့ပြီးတော့မယ်နော်နောက်တစ်ပိုက်သွားရအောင်ကျွန်တော်နော်စိတ်လှုပ်ရှားနေတယ်ကျွန်တော်လည်းဒီဖွင့်ပြချက်နဲ့ပတ်သက်ပြီးမှစိတ်လှုပ်ရှားနေတယ်နောက်တစ်ခုအကြောင်းအရာကျွန်တော်သွားချင်တယ်ဟေရှာယအခန်းကြီး6နော်အငယ်ခေါ်မှာကျွန်တော်ဘာတွေတွေ့ရလဲဆိုရင်ဟေရှာယအခန်းကြီး6ကနေ1 2 3 4 5 6ကိုမိတ်ဆွေအချိန်ရရင်ဖတ်စေချင်တယ်အဲ့မှာဟေရှာယက
ဖယားသခင်ရဲ့ဘုန်းတော်နဲ့ပေးမှာ तू encounter ဖြစ်တယ်ဖယားသခင်ရဲ့ဘုန်းတော်မှာထိတွေ့တယ်ဖယားသခင်ရဲ့ကောင်းကင်တမန်တွေကို तू မြင်တယ်အဲ့တော့တရက်မှာဟေရှာယဖယားဘုန်းတော်ထဲမှာရောက်သွားတဲ့ခါမှာเนาะဟေရှာယက तू ဘာမြင်လဲဆိုရင်ဟေရှာယဟာငါကငါဟာမတန့်ရှင်းတဲ့သူပါလားငါကငါငါရဲ့နှုတ်ဟာဒီမကောင်းတဲ့နှုတ်မတန့်ရှင်းတဲ့နှုတ်ညစ်ညမ်းတဲ့နှုတ်ခမ်းရှိတဲ့သူပါလားဆိုတဲ့အရာဟေရှာယကဘာလဲဖယားရဲ့ကြီးမြတ်ခြင်းကိုမြင်လေ तू ဘာတူလဲဆိုတော့ तू တိလာတယ် तू တိလာတယ် तू တိလာတယ်ဒီမှာကျွန်တော်တခုပြောပြချင်တယ်ဟေရှာယကဖယားဘုန်းတော်နဲ့ encounter မဖြစ်ခင်မှာဟေရှာယအခန်းကြီး6ဟေရှာယအနာဂတ်ကျမ်းအခန်းကြီး6အငယ်5မှာအော်အငယ်ဒီ6မှာနော်ဒီဘာဘာရေးတာလဲဆိုရင်ထိုအခါကောင်းကင်တမန်တရက်တပါးတွေရစ်ပလင်ပေါ်ကမြင်းညက်ယူခဲ့တော့မိခဲတခဲကိုလက်နဲ့ကင်လက်ငါရှိရတော့ပြန်လာရင်ငါနှုတ်ကိုတုတ်ပြီးလင်ဤမိခဲတွေတင်ဤနှုတ်ကိုတွေးပြီးတင်ဤဒုဆိုက်ကိုတုတ်တင်ပြီးတင်ဤအပြစ်လဲဖြေရှင်းပြီးဟုမိတ်တော်မိကြိတ်ဟေရှာယရဲ့နှုတ်ခမ်းကအရင်တော့ကမကောင်းမှုမတန့်ရှင်းမှုတော့ negative ပတ်ဝန်းကျင်အတိုင်းဝိုင်းမှာနေတယ်အမြဲတမ်းဖျောက်ဆိုမယုံကြည်ဘူးမကူစားတဲ့အတိုင်းဝိုင်းမှာနေပေမဲ့ဖျားရခင်ဘုံတော်နဲ့ encounter ဖြစ်သွားတဲ့ခါမှာအဲ့မှာယဉ်နီထိတွေ့ခြင်းတွေဖြစ်သွားတဲ့ခါမှာဘာဖြစ်သွားလဲဆိုသူ့ရဲ့မကောင်းဘူးဆိုရဲ့ဗဇက်ကနဲ့ဘာထွက်လာလဲဆိုတိုင်းပြည်ကို prophet ပြုတဲ့နှုတ်ခမ်းအဖြစ်ဖျားရခင်အသုံးပြုလာတယ် hallelujah amen amen ညီကောင်မောင်မတို့ကျွန်တော်ဒါကြောင့်ကျွန်တော်ပြောပြခြင်းတယ်သင်ဟာဘုံတော်နဲ့ပေထဲမှာရှိတဲ့သူမှန်နေဆိုရင်သင်ဟာဘုံတော်နဲ့ပေထဲမှာအမြဲတမ်းမှာသွာလာတဲ့သူမှန်ဘုံတော်နဲ့ပေထဲမှာဖျားရခင်နဲ့မျက်နှာချင်းဆိုင်အမြဲတမ်းမှာအချိန်ယူပြီးဖျားရခင်ဘုံတော်ထဲမှာဖျားရခင်နဲ့ချစ်ချွန်းဝင်တဲ့သူမှန်နေဆိုရင်ဟေရှာယလိုမျိုးအစကတော့ဟုတ်ပါတယ်သင်ရဲ့နှုတ်ပဇက်ရှာသင်ရဲ့နှုတ်ခမ်းမကောင်းတဲ့အရာ negative တွေပဲပြောတာဒါမဲ့ဘုံတော်နဲ့ပေထဲကနဲ့သင်ပြန်လာပြီဆိုရင်သင်ဟာကောင်းတဲ့စကားတွေကိုပဲသင်ပြောရမယ်လူတွေကောင်းချီးရတဲ့အရာကိုပဲသင်ပြောရမယ်လူတွေရဲ့လွတ်မြောက်ခြင်းနဲ့ဆိုင်တဲ့စကားကိုပဲသင်ပြောရမယ်လူတွေရဲ့ကယ်တင်ခြင်းအကြောင်းကိုပဲသင်ဝင်ရတော့မယ် hallelujah သူရဲ့နှုတ်ခမ်းတွေကနဲ့ဘုရားသခင်အမြဲတမ်း negative တွေမထွက်စေဘူး positive စကားတွေလူတွေချမ်းသာစေတဲ့စကားတွေလူတွေခွန်အားရစေတဲ့စကားတွေပဲဘုရားသခင်ကဆေးလွတ်စေတော့မယ်သင်နှုတ်ခမ်းကိုဘုရားခင်ဒီနေ့သင်နှုတ်ခမ်းကိုဗိတ်သိမ့်ခြင်းလေသူရဲ့ဘုံတော်မှာသင်ရဲ့နှုတ်ခမ်းကိုဘုရားသခင်အသုံးပြုခြင်းလေသူရဲ့ဘုံတော်ထဲမှာမိတ်ဆွေရဲ့နှခမ်းကိုဘုရားသခင်ကသူနှခမ်းကဲလို့ဖြစ်စေခြင်းလေ hallelujah amen amen နောက်တစ်ခုဟေရှာယကအဲ့အမေမပြီးတော့ဘူးဟေရှာယအဲ့အမေမပြီးတော့ဘူးဟေရှာယရဲ့ခေတ်ကာလမှာကျွန်တော်ပြောပြမယ်ဟေရှာယဘုရားခင်ဘုန်းတော်နဲ့ experience ထဲမှာနော်ဘုန်းတော်အတွေ့အကြုံထဲမှာ तू ရောက်ပြီးတဲ့နောက်ပိုင်းမှာ तू ဘာဖြစ်လာလဲဆိုရင် तू ရဲ့ဖွင့်ပြချက်တွေကသူ့ရဲ့ဖွင့်ပြချက်တွေကအဲ့ဒီခေတ်ကာလကလူတွေနားလည်မှာမဟုတ်ဘူးတေးချတယ်နားလုံးဝလည်မှာမဟုတ်ဘူးဘာဖြစ်လို့ဆိုဟေရှာယဖွင့်ပြချက်ကိုကျွန်တော်တေးချဖတ်တဲ့အခါမှာယေရှုခရစ်တော်ရဲ့ဒဏ်ချက်တော်အပြင်အနာပြောက်လည်းရှိသည်တဲ့ယေရှုရဲ့ဒဏ်ချက်အပြင်အနာပြောက်လည်းရှိပြီတဲ့ပြီးယေရှုအပေါ်မှာတဲရောက်တဲ့ဝိညာဉ်တော်အကြောင်းတွေ तू ပြောတယ်အဲ့ဖွင့်ပြချက်တွေပြောတယ် Seven Spirit အကြောင်းတွေဟေရှာယအခန်းကြီးတင်မှာဆို Seven Spirit တန်ရှင်တော်ဝိညာဉ်တော်ရဲ့သဘောတဘာဝတွေယေရှုခရစ်တော်လောကသားရဲ့နော်ဒီတကူတွေလောကသားရဲ့ဒဏ်ချက်တော်အပြင်ကျမ်းမာပြီဆိုတဲ့အရာတွေအကြောင်းကျွန်တော်ပြောမယ်ကျွန်တော်ပြောမယ်အဲ့ဒီခေတ်ကာလကလေဟေရှာယကအဲ့ခေတ်ကလေးကပြောပြီးဒါမဲ့အဲ့ဒီဟာတကယ်ဖြစ်ခဲ့တာနှစ်ပေါင်းဘယ်လောက်မှဖြစ်လဲဆိုရင်နှစ်ပေါင်း900ကျော် 7 900ကျော် 700 year နှစ်ပေါင်း900ကျော်မှပဲယေရှုခရစ်တော်ပေါ်လာတာယေရှုခရစ်တော်နဲ့ဟေရှာယကြားမှာဘယ်လောက်ကွာလဲဆိုနှစ်ပေါင်း900ကျော်ကွာနှစ်ပေါင်း900ကျော်မှဟေရှာယမရှိတော့မှနှစ်ပေါင်း900ကျော်မှယေရှုခရစ်တော်ဒီလောကမှာလာမယ်သူကလောကထဲမှာအသေးခံပြီးတော့မှသူ့ရဲ့ဒဏ်ချက်တော်အပြင်ယုံကြည်မယ်ပျောက်မယ်ပေတရုခေတ်မှာအဲ့ရအဲ့နမိတ်လက္ခဏာဖြစ်မှာအဲ့နမိတ်လက္ခဏာအဲ့ဒီအကြောင်းအရာတွေဖြစ်မှာဒါပေမဲ့လေနှစ်ပေါင်း900ကျော်ကမဖြစ်သေးတဲ့900ကျော်ကဟေရှာယကအဲ့ဒီဖွင့်ပြချက်ကိုရတယ်အဲ့ဒီဖွင့်ပြချက်နဲ့အသက်ရှင်ခဲ့တာဝေါလူတွေနားလည်မှာမဟုတ်ဘူးလူတွေနားလည်မှာမဟုတ်ဘူးဟေရှာယဟေရှာမင်းဘာတွေရှောက်ပြောနေဟေရှာမင်းဘာဖွင့်ပြချက်တွေပြောနေဒီဖွင့်ပြချက်ကိုဖျားစီရလာတယ်ဖွင့်ပြချက်လာဟေးဘာတွေရှောက်ပြောနေရလဲကြည့်ဘုံတော့ experience ထဲမှာရှိတဲ့သူကလေဘယ်တော့မှအခုကာလရဲ့ဖွင့်ပြချက်နဲ့ပဲသွားမှာမဟုတ်အခုကာလဖျားဘာပြောရလဲဆိုသွားမှာမဟုတ်ဒါကြောင့်ကျွန်တော်အခုဒီကာလမှာကျွန်တော်လုံနေတဲ့နမိတ်လက္ခဏာကိုလူတွေနားမလည်ဘူးကျွန်တော်ဒီကာလမှာလုံတဲ့နမိတ်လက္ခဏာကိုလူတွေနားမလည်ဘူးလူတွေနားမလည်တာမှပြောနေယေရှုခရစ်တော်ရဲ့ခေတ်ကာလမှာလုံခဲ့တဲ့နမိတ်လက္ခဏာတော်မှာဖာရိရှဲတွေနားမလည်ဘူးလူတွေနားမလည်ဘူးယေရှုတခုခုလုံပြီဆိုဟာဒီအရာနဲ့ဆိုးရဲ့တကူကြောင့်လုံနေတယ်တဲ့ဟာဒီအရာနဲ့ဆိုးပညာနဲ့လုံတယ်သူတို့နားမလည်ဘူးယေရှုခရစ်တော်လုံနေတဲ့အရာဟာလောကအဖွင့်ပြချက်မို့ကောင်းကင်နိုင်ငံရဲ့ဖွင့်ပြချက်နဲ့ကောင်းကင်နိုင်ငံရဲ့ဖွင့်ပြချက်နဲ့ယေရှုကအမှုဆောင်နေတာဖြစ်တဲ့အတွက်ကြောင့်ဘာလဲတမားတွေနားမလဲလူတွေနားမလဲ
ကျွန်တော်ဒီနေ့မှာအဓိက point ကိုကျွန်တော်ပြောပြချင်တယ်ညီကိုမောင်မတို့ကျွန်တော်ဟာဒီကာလဟာဘာကာလလဲယေရှုခရစ်တော်ကိုယ်တိုင်ပြောခဲ့ဒီကာလဟာကျွန်တော်ဘာကာလလဲယေရှုခရစ်တော်ကိုယ်တိုင်ကျွန်တော်ပြောခဲ့ကျွန်တော်ဒီကာလရဲ့မျိုးဆက်တက်တွေကိုကျွန်တော် message မှာခြင်းတယ်ကျွန်တော်ဒီအကြောင်းအရာပြီးွားရင်ကျွန်တော်ပြီးပြီယောဟန်အခန်းကြီး1အငယ်50တက်မှာယောဟန်အခန်းကြီး1အငယ်50တက်ကိုကျွန်တော် pass ခြင်းတယ် hallelujah ကာရာမစိကိလာမမန္တလဘုစန္ဒလာမန္တလစိကိရန္ဒလာမန္တလဘုစန္ဒရပပန္တလဘုစန္ဒိကိရန္ဒ hallelujah hallelujah thank you jesus so tala baba bari bibi yohan kanji te angin 50 te ma ba pyo la so tin dou a nga aman kan so di ga naw kala nai kaung kin phwin lin di ko la kaung phaya thakin kaung kin taman dou di lu dai apon nai sin le tet le shi di ko la kaung tin dou di mye ya cha la tan hu mait daw mu e hallelujah hallelujah amen cho ba twa ya so naw kala ma de naw kala ma nin dou haကောင်းကင်နိုင်ငံကောင်းကင်ဖွင့်လှစ်တဲ့အရာတွေကောင်းကင်တမန်နော်ကောင်းကင်တမန်တို့တွေဆင်းလက်တက်လက်ဖြစ်တဲ့အရာကိုမြင်ရမယ်တဲ့ဟာလေလုယာကြည်ကြည်ဖခင်တကယ်ဒီ vision ကိုဘာပြောချင်တယ်လဲဒီ vision ဘာကိုပြောချင်တယ်ဆိုကျွန်တော်ဒီကာလမှာကျွန်တော်ဒီကာလမှာကျွန်တော်ရဲ့ revelation ကျွန်တော်ရတဲ့ဖွင့်ပြချက်တွေကျွန်တော်ရတဲ့ encounter တွေဘာလဲဆိုရင်မြေကြီးမှာရတဲ့ encounter မဟုတ်ကောင်းကင်ဘုန်းတော်နဲ့ပဲဖခင်တခင်ရဲ့ကောင်းကင်နိုင်ငံမှာဖြစ်တဲ့ဖွင့်ပြချက် encounter နဲ့ကျွန်တော်ကိုဘုရားကအသက်ရှင်စေချင်တာ hallelujah amen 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 ဒါကြောင့်ကျွန်တော်အခုချိန်မှာစွတ်တောင်းပေးလိုက်တဲ့ခါမှာဘုရားဘုန်းတော်မှာရွှေတွေထွက်လာတယ်ရွှေမုံတွေထွက်လာတယ်ရွှေတွေကက်လာတယ်လို့ပြောတဲ့ခါမှာလူတွေမယုံနိုင်ဘူးကျွန်တော်ဒီဖွင့်ပြချက်ကိုဘယ်ကနေကောင်းကင်နိုင်ငံက revelation နဲ့ကျွန်တော်ဟာမူဆောင်ရနေရသူတို့နားမလဲသူတို့မသိသူတို့တိတာကောင်းကင်နိုင်ငံကိုရောက်မှပဲငါတို့ကကောင်းကင်နိုင်ငံအကြောင်းကိုကျွန်တော်နားလည်မှာဟာဘုရားသခင်ဘုန်းတော်ရွှေပြည်တော်ရောက်မှာဟာဒါဒီလိုမျိုးလားဒါအဲ့လိုမျိုးလားဟာဟိုနေရာအဲ့လိုမျိုးလားဟာအဲ့အဲ့အရွက်ကကျမ်းမာခြင်းကိုပေးတဲ့အရွက်လားဟာကောင်းကင်နိုင်ငံမှာစည်ရဲခြင်းမရှိဘူးလားဟာကောင်းကင်နိုင်ငံမှာငိုခြင်းမရှိဘူးလားဟာကောင်းကင်နိုင်ငံမှာတည်ခြင်းမရှိဘူးလားကောင်းကင်နိုင်ငံရောက်မှာကောင်းကင် experience ကိုလိုချင်တာဒါမဲ့ဘုရားသခင်ကကျွန်တော်အဲ့လိုပုံစံအသက်ရှင်စေတာမဟုတ်လောကမှာကတည်းကအခုနောင်ကာလ၌ကောင်းကင်ဖွင့်လင့်ဒီကိုလည်းကောင်းဘာပြောချင်လဲဆိုကောင်းကင်နိုင်ငံမှာဖြစ်မဲ့နမိတ်လက္ခဏာကောင်းကင်နိုင်ငံမှာရှိတဲ့လေထုကောင်းကင်နိုင်ငံမှာဖြစ်နေတဲ့အရာကြီးကကျွန်တော်အဖြစ်ဒီကဘာမြေကြီးမှာဘုရားသခင်ကဖြစ်စေမဲ့ကာလဖြစ်တယ်ကျွန်တော်ကောင်းကင်နိုင်ငံရဲ့ revelation နဲ့အသက်ရှင်တယ်အခုကျွန်တော်ဖြတ်နေတဲ့အခုကျွန်တော်ယုံကြည်နေတဲ့အခုကျွန်တော်လုံနေတဲ့အရာကောင်းကင်နိုင်ငံမှာအဲ့ဒီအတိုင်းဖြစ်မှာအဲ့ဒီ experience အဲ့ဒီအတွေ့အကြုံလူတွေခံစားရမှာကောင်းကင်နိုင်ငံတို့ချိုရီရွှေမုံပေါ်တာဖះစီရတကူလာဘာလာဘာညာလာလုံးမနေနဲ့ရွှေမုံပဲပေါ်တာကောင်းကင်နိုင်ငံမှာခင်းသားလမ်းကရွှေလမ်းဒီရွှေမုံလေးတော့မှမယုံနိုင်ဘူးဆိုကောင်းကင်နိုင်ငံမှာကျွန်တော်လမ်းလျှောက်ရဲမယ်လို့တော့မထင်ဘူးအဲ့လူတော့နော်လေးသက်ပုံးပြီးသွားရမယ်အဲ့မှာရွှေလမ်းမှာကောင်းကင်နိုင်ငံမှာကြောက်တံပနများကြီးနဲတော့မဟုတ်ဘူးကျွန်တော်ဒီနမိတ်လက္ခဏာတွေလုတ်တဲ့ခါမှာလူတွေကို miracle money တွေလုတ်တဲ့ခါမှာလူတွေနားမလဲကြဘူး miracle money တွေလုတ်ပြီးတော့မှကျွန်တော်လူတွေကိုအလုံးမလုံနဲ့ပတ်စံရဖို့ပဲထိုင်ဆုတောင်းလို့ကျွန်တော်ဘယ်တော့မှအလုံးမတင်ဘူးယေရှုလည်းအဲ့လိုမတင်ခဲ့ဘူးကျွန်တော်ဟာဒီနမိတ်လက္ခဏာလုတ်တယ်ဆိုတော့ကျွန်တော်ဘသူဖြစ်ကြောင်းထုတ်ကြွားတာမို့ယေရှုခရစ်တော်လည်းသူနမိတ်လက္ခဏာလုတ်တယ်ဆိုတာသူဘသူဖြစ်ကြောင်းထုတ်ကြွားတာမို့ကောင်းကင်နိုင်ငံရဲ့ culture ကိုမြေကြီးပေါ်မှာလာပြီးသင်ပေးနေတာဖြစ်ကောင်းကင်နိုင်ငံမှာအဲ့လိုတဘာဝလွန်တဲ့အရာတွေဖြစ်မယ်ဆိုတာယေရှုကလာတင်ပေးနေကောင်းကင်နိုင်ငံရဲ့ atmosphere ကိုလာတင်ပေးတာဒါကိုဘယ်သူရဲ့နားမလဲဆို parish ရဲ့နားမလဲ parish ရဲ့နားမလဲယေရှုကကောင်းကင်ယေရှုရဲ့အတ္တအမြင်နဲ့ကောင်းကင်တကားပွင့်နေတယ်နော်ကောင်းကင်တကားအမြင်နဲ့ပွင့်နေယေရှုကအယွယမထင်နဲ့ပေတရုကဟာကိုရောကိုလူတွေနော်စွန့်ရင်လည်းကျွန်တော်မစွန့်ဘူးလို့နဲ့ယေရှုကိုသွားမလုံနဲ့ယေရှုကကောင်းကင်တကားပွင့်နေကောင်းကင်နိုင်ငံ revelation နဲ့အသက်ရှင်နေတာဖြစ်တဲ့အတွက်ကြောင့်မလို့ပေတရုနင်းငါ့ကိုအဲ့လိုပြောနေငါ့ကိုခဏညဒီညကြိုင်နေကြက်မသွင်မင်းငါ့ကိုတုံးချိန်ညင်းလိမ့်မယ်တခါလည်းပြောတာကြည်ယေရှုကရိုးရိုး atmosphere မှာရှိတယ်မဟုတ်ရိုးရိုးလေထုထဲမှာရှိကောင်းကင်နိုင်ငံရဲ့ atmosphere ထဲမှာသူအသက်ရှင်နေတာယေရှုကကောင်းကင်နိုင်ငံမှာလူတယောက်ကိုတင်တိတဲ့တွေ့တဲ့အခါမှာအကုန်တိတယ်ဒီလူကဘာလို့လဲသူကဘလို့လဲဘလို့ကြောင်းလဲပြောပြဆရာမလို့ကျွန်တော်ရဲ့အသွေးခေါ်တယ်မှာအကုန်လုံးတိတယ်ကြည်အဲ့လို atmosphere ထဲမှာကျွန်တော်အသက်ရှင်နေဖခင်တခင်က
ဒီနောက်ဆုံးသောကာလမှာနောက်ကာလမှာအာမင်နောက်ကာလမှာကျွန်တော်သူ့ရဲ့လူတွေကိုယုံကြည်သူတွေကိုတန်ရှင်းလို့ဝိညာဉ်တော်တွန်းလောင်းပြီးတော့မှာဘာဖြစ်စေချင်လို့အဲ့ဒီကောင်းကင်နိုင်ငံရဲ့ experience ကောင်းကင်နိုင်ငံရဲ့အတွေ့အကြုံထဲမှာကျွန်တော်ကိုအခုကတည်းကနေအသက်ရှင်စေချင်တာဟေရှာယကလွန်ခဲ့တဲ့နှစ်ပေါင်း900မှာမှဖြစ်မဲ့အတွေ့အကြုံကို तू အသက်ရှင်ခဲ့ပြီးတာအဲ့မှာသွာလာခဲ့ပြီးတာအဲ့ဒီဖွင့်ပြချက်နဲ့ तू ကသွာလာခဲ့ပြီးတာအဲ့ဒီဖွင့်ပြချက်နဲ့ယုံကြည်ပြီးပြီကျွန်တော်အခုဒီ generation ကကောင်းကင်ထာဝရကာလမှာဖြစ်မဲ့အဲ့ဒီလေထုကောင်းကင်ထာဝရကာလမှာဘုရားဖွင့်ပြမဲ့ဖွင့်ပြချက်တွေနဲ့အခုကာလမှာဘုရားကအသက်ရှင်စေခြင်းနဲ့ hallelujah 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 ဒါကြောင့်ကျွန်တော်တို့လုပ်တဲ့ miracle တွေကျွန်တော်တို့ယုံကြည်တဲ့အရာကျွန်တော်တို့ပြောထုတ်တဲ့အရာတွေလောကသားတွေမစားနိုင်ကြဘူးလောကသားတွေမသိကြဘူးဘာဖြစ်လို့ဆိုအဲ့ဒီကျွန်တော်တို့လုပ်တဲ့အရာကိုကျွန်တော်တို့ဒီအိုးနောက်နဲ့ဒီအတွေးအသားနဲ့ကျွန်တော်စဉ်းစားမယ်ဆိုရင်လုံးဝစဉ်းစားနိုင်မှာမဟုတ်အဲ့ဒီကောင်းကင်နိုင်ငံနဲ့ဆိုင်တဲ့ဖွင့်ပြချက်ကောင်းကင်နိုင်ငံနဲ့ဆိုင်တဲ့အရာကဖျားဖွင့်ပြမှာပဲရတယ်။ဒါရှင်သောဝိညာဉ်တော်ဖွင့်ပြမှာပဲရတယ်အဲ့ဒီအရာ။အာမင်။အာမင်။ဟာလေလုယာ။ဟာလေလုယာ။ဒါကြောင့်ညီကိုမောင်မတို့ကျွန်တော်ဘုရားသခင်ကဒီကာလမှာဘုန်းတော်ထဲမှာသွာလာစေခြင်းတယ်။ကောင်းကင်တကားပွင့်ပြီးတော့မှကောင်းကင်နိုင်ငံရဲ့ culture ကျင်ကျေးမှုထဲမှာကောင်းကင်နိုင်ငံမှာဖြစ်တဲ့အရာဟာကောင်းကင်ရောက်မှပဲဖြစ်တာမဟုတ်ဘူးဒီလောကမှာကတဲ့ကနေအဲ့ဒီအတွေ့အကြုံတွေကိုဘုရားတခင်ကခံစားစေခြင်းအဲ့ဒီအတွေ့အကြုံတွေဒီလောကမှာတည်ဆောင်လာစေခြင်းနဲ့ဘုရားကဟာလေလုယာဒါကြောင့်ယေရှုကဒီကြမ်းချက်ကိုပြောခဲ့တာဖြစ်တယ်ကျွန်တော်အားလုံးလည်းသိတယ်အမေရိကန်နိုင်ငံကိုမသွားခင်ကျွန်တော်နော်ဒီမလေးရှားမှာရှိတဲ့ refugee တို့များများသိအမေရိကန်နိုင်ငံမသွားခင်မှာအမေရိကန်နိုင်ငံရဲ့တမိုင်းကြောင်းကိုသူတို့လေ့လာရတယ်သင်ရတယ်ခဏအမေရိကန်နိုင်ငံကဘယ်တော့လွတ်လည်ရခဲ့ရလဲဘဒူကနော်တမဒလေတမဒ58အမေရိကန်နိုင်ငံရဲ့အချင်းတွေကဘလို့လဲဘာညာလဲအဲ့အားတွေတင်ပြီးမှပဲအမေရိကန်နိုင်ငံကိုသွားရတာကြီးလောကမှာရှိတဲ့နိုင်ငံတော်မှသူ့နိုင်ငံကိုမသွားခင်မှာသူ့နိုင်ငံရဲ့အကြောင်းတင်ရကျွန်တော်ကကောင်းကင်နိုင်ငံသွားမှပဲကောင်းကင်နိုင်ငံအကြောင်းသိမယ်ဆိုအရင်နောက်ကျသွားပြီ day out the Korean ဖြစ်သွားပြီကျွန်တော်တို့က day out the Korean မဟုတ်မိတ်ဆွေတင်ဟာဒီအတိုင်းဝဲမှာရှိတယ်ဒီပတ်ဝန်းကျင်ဒီလေထုထဲမှာရှိတယ်ဆိုရင်တင်ဟာဒိတ်အောက်တဲ့ယုံကြည်သူမဟုတ်တင်ဟာကောင်းကင်နိုင်ငံရောက်မှပဲကောင်းကင်ဘုံရဲ့ဒီအချောင်းရောင်နားလည်မဟုတ်လောကမှာကတည်းကဘုရားတခင်ကောင်းကင်နိုင်ငံရဲ့ culture သူရဲ့ယဉ်ကျေးမှုတွေကောင်းကင်နိုင်ငံမှာဘာနဲ့တည်ဆောက်ထားလဲနမိတ်လက္ခဏာတွေရှိကောင်းကင်နိုင်ငံမှာအိုချင်းမရှိဘူးနာချင်းမရှိဘူးတည်ချင်းမရှိဘူးကောင်းကင်နိုင်ငံမှာဝမ်းနည်းချင်းမရှိဘူးကောင်းကင်နိုင်ငံမှာဆင်းရဲချင်းမရှိဘူးကြွယ်ဝချင်းဘုံအာနုဘော်တော်၌စံပယ်တော်မူသောစီစဉ်ရှိတဲ့အတိုင်းအဲ့တော့တင်ကောင်းကင်နိုင်ငံရဲ့ကြွယ်ဝချင်းလောကမှာတက်ရှင်လို့ရတယ်။ကောင်းကင်နိုင်ငံရဲ့ကျမ်းမှာချင်းတဲ့ဒီလောကမှာအခုတက်ရှင်လို့ရတယ်။ကောင်းကင်နိုင်ငံမှာဖြစ်မဲ့အရာတွေနဲ့ဒီလောကမှာတည်းအသက်ရှင်လို့ရတယ်။အဲ့ဒါထာဝရကာလရဲ့ဖွင့်ပြချက်နဲ့အသက်ရှင်တဲ့သူတွေဖြစ်တယ်။ဟာလေလုယာ။အဲ့ဒါကျွန်တော်မျိုးဆက်တဲ့တွေဖြစ်တယ်။မိတ်ဆွေတို့ဖြစ်တယ်။ဟာလေလုယာ။အာမင်။အာမင်။ဒါကြောင့်ညီကိုမောင်မတို့ကျွန်တော်ပြောပြချင်တယ်။ကျွန်တော်ဘုရားသခင်ရဲ့ဘုန်းတော်ထဲမှာတိုးဝင်တဲ့မျိုးဆက်တစ်ဖြစ်အောင်။ကျွန်တော်ဘုရားရဲ့ဘုန်းတော်ထဲမှာဟေရှာယလိုကိုရောကျွန်တော်ရှိပါတယ်လို့ဘုရားသခင်ဘုန်းတော်ထဲမှာကျွန်တော်တိုးဝင်အောင်သင်ဘုရားဘုန်းတော်ထဲမှာသွားတဲ့အခါမှာသင်လူအုံနောက်နဲ့မတွေးနိုင်တဲ့အရာနဲ့နဲ့တဲ့အရာတွေကိုသင်ရှင်သောဝိညာဉ်တော်ကသင်ကိုဖော်ပြမှဖြစ်တယ်ဘုန်းတော်ထဲမှာသင် encounter ဖြစ်လာလေဘုရားသခင်နဲ့ encounter ဖြစ်လေတဲ့အသက်တာဟာတကယ်ပဲထူးဆန်းတဲ့ဒုတိယဖြစ်လာလေပဲဘုရားသခင်သူ့ဘုန်းတော်ထဲမှာသင်ကိုပြောင်းလဲလိုက်မယ်ဘုရားသခင်သူ့ဘုန်းတော်ထဲမှာသင်ကိုဖွင့်ပြချက်အတစ်တွေပေးလိုက်မယ်ကောင်းကင်နိုင်ငံနဲ့ဆိုင်တဲ့ဖွင့်ပြချက်တွေဘုရားသခင်သင်ကိုပေးလိုက်မယ်ထာဝရကာလနဲ့ဆိုင်တဲ့ဖွင့်ပြချက်တွေထဲမှာထာဝရကာလနဲ့ဆိုင်တဲ့ကောင်းခြင်းမင်္ဂလာတွေထဲမှာသင်ကိုဒီလောကမှာအသက်ရှင်စေလိုက်မယ်ဒါကြောင့်ကျွန်တော်ဘုရားသခင်ဘုန်းတော်ကျွန်တော်တိုးဝင်ဖို့ရန်ကျွန်တော်ဆုံးဖြတ်ရအောင်ဟာလေလုယာ